အော်မြန်မာကကလို့ရှိရင်ဒီလောက်ထိရတော့ကော့ရတာပဲပေါ့နော်အဲ့လောက်ထိမှမကော့လို့ရှိရင်လည်းမလှဘူးလေနော်မြန်မာအကကပြီဆိုလို့ရှိရင်တို့ကအရင်ဆုံး gift ကိုအရင်မြင်နေပေါ့နော်အဲ့တော့ပဲခုနောက်ပိုင်းဆိုလို့ရှိရင်ဟိအကချိုးစစ်လေးကလှလိုက်တာဗာလဲလက်ချိုးတွေဘာလဲတို့စရာရှိတယ်အကောင့်မန့်ထဲမှာလေအဲ့လိုငါကတော့လက်ချိုးပဲကြည်ရပါနဲ့တို့ကတော့ဘာကြည်နေလဲမသိဘူးလို့ဗါတို့ပေါ့နော်ငါလည်းလက်ချိုးပဲမြင်ပါတယ်လို့ဗါတို့လို့စကြပါဘောနော်အမှန်တကယ်တော့တို့အဲ့လိုမျိုးအဓိကတော့တို့ gift ကိုရင်မြင်ကြရပါဘောနော်ထက်ရှင်ပြချင်တာဆိုလို့ရှိရင်တော့အဲ့လိုမြန်မာကကလို့ရှိရင်အဲ့လိုမျိုးလေတော့မဖြတ်သွားပါဘူးလို့ပြီးလို့ရှိရင်ပိုရီယိုလည်းမဖြတ်သွားပါဘူးဗောနော်မြန်မာကကိုအခုလိုမျိုးထိမ့်သိမ့်ပြီးတော့ကနေလူတီရှားလာပြီဗောနော်အဲ့တို့ကြောင့်ညီမတို့ဟိုအများကြီးလူတိုင်းကမထိမ့်သိမ့်နေနိုင်ရင်တော့မထိမ့်သိမ့်ပေးတဲ့လူတယောက်ချင်းစီလေးကိုတော့ဝိုင်းပြီးတော့ support လေးတော့လုပ်ပေးကြပါလို့ညီမအားလေးတော့ request လုပ်ချင်ပါတယ်ဟုတ်ကိုကဖိကောမိလားညီမကကလည်းညီမကလည်းဒီလိုမျိုးကလို့ရင်ဒီလိုမျိုးကိုခန္ဓာအချိုးအစားဒီလိုမျိုးဖြစ်သွားပါပဲလေဒီလိုကလည်းဒီလိုပဲအဲ့လိုဖိကောအဲ့လိုမျိုးကောထားလို့ဒီလိုမျိုးကညီမနာမည်ကတော့ဧတနာဘိုးလို့ခေါ်ပါတယ်ဘိုးရစ်လို့လည်းခေါ်လို့ရပါတယ်အကကကြတော့လေငငယ်တည်းရပါတော့သူကငငယ်ចောင်းသားအွယ်ចောင်းသူွယ်လေးခရေရပါတော့အဲ့ခရေရအဲ့လိုမျိုးចောင်းကပွဲတွေစုံကြီးပွဲတော်တွေမှာကရတယ်ပြီးစုကာဟီတီတွေပြိုင်နေအဲ့ခရေရနေပြီးဒီညီမကကိုစပြီးတော့စိတ်ဝင်စားပြီးဝါသနာပါလာတာပေါ့နော်ဟုတ်အာအမှုပညာပိုင်းအောင်ဆိုလို့ရှိရင်ညီမကတရုတ်ဆောင်တာရောအကရောတရုတ်ဆောင်တာရောတချင်းဆိုတာရောအကုန်ဝါသနာပါပဲပေါ့နော်ဒါပေမဲ့အဖြစ်ချင်းဆုံးတစ်ခုရွေးပါဆိုလို့ရှိရင်တော့အဟိုဟာဒီညီမတေးဆောင်တာကိုပို့ပြီးတော့ဝါသနာပါတယ်ပေါ့နော်ညီမအကတင်တော့ကတော့အရန်ခက်ခဲညီမတင်တဲ့ရွယ်မှာလည်းအရန်ငယ်သေးရပါတော့ညီမအကကိုငယ်လေးတည်းကဝါသနာပါတယ်အเจ้าဆုံကြီးပွဲတော်ဒီမှာကဖြစ်တယ်ဆိုပေမဲ့လေးတန်းနဲ့မှစပြီးတော့ပေါ့နော်အဟိုဟာအခြေခံပေါ့နော်ကြပြလွတ်တွေပါတယ်စတင်ရတာဆိုလေးတန်းရွယ်မှာစပြီးတော့ကြပြလွတ်တွေတင်တာဆိုတော့ညီမခက်ခဲတာရှိတယ်ပင်ပန်းတာရှိတယ်ပေါ့နော်ဒါပေမဲ့အဲ့ရွယ်တော့ကတော့ပင်ပန်းတာမှပင်ပန်းတာမှမတိကချင်တဲ့စိတ်ပဲရှိတာဆိုတော့လေအဲ့တော့အမြဲတမ်းအဲ့လိုပဲကဖြစ်တယ်ပြီးလို့ရှိရင်အဲ့လိုပုံးတာပဲ့တာတို့နာတာညောင်းတာအဲ့လိုမျိုးဖြစ်တာပေါ့နော်ငယ်တော့ကတော့ဟိုတစ်ခါကျလို့ရှိရင်မကချင်တော့ဘူးဆိုပြီးတော့အဲ့လိုမျိုးဖြစ်တဲ့အခါမျိုးလည်းရှိတယ်ပေါ့နော်ဒါပေမဲ့လည်းဟိုကနေတဲ့အချိန်ကျလို့ရှိရင်ပျော်နေရပဲပေါ့နော်ပင်ပန်းတာလည်းမတိရောဟုတ်အော်တင်ယူဖို့အတွက်ကတော့လေမမဟိုဘယ်လိုပြောရမလဲဟိုခက်ခဲတယ်ဆိုတာထပ်ပေါ့နော်အပင်မမခံနိုင်တာပေါ့နော်အဲဒီအစတော့ကတော့ဟိုတင်ယူတင်ချင်တယ်ညီမစီမာလည်းပေါ့နော်ရှိရပေါ့နော်တင်ချင်တယ်ညီမလေးစိတ်ဝင်စားလို့ပါတင်ချင်တယ်ဆိုပေမဲ့ပြီးလို့ရှိရင်အစပိုင်းလောက်ပဲတင်ပြီးတော့နောက်ပိုင်းကျရင်ပင်ပန်းလို့ဆိုပြီးမတင်နိုင်တာတော့လေလူတွေအများကြီးပဲရှိတယ်အဲ့လိုအဓိကဒီအကကိုနည်းနည်းလေးတင်ပြီးွားရတယ်လက်လျှော့လိုက်တာအများကြီးရယ်ပေါ့နော်ဟိုမြန်မာအကမှလည်းလေဟန်ပန်နေသားအချိုးစစ်ကြမှလည်းအဲဒီအကတခုရဲ့ရတာပေါ်လွင်တာပေါ့နော်ညီမတို့အဲတင်ရတာရှိတယ်ပေါ့နော်ကျောင်းမှလည်းတင်ရတယ်ငယ်လေးကလေးလည်းတင်ရတယ်မင်းသမီးတယောက်ကခေါင်းခါချီလက်အဲဤလေးချက်မပြည့်စရာအနုတုခုမှဆိုပြီးရှိရပေါ့နော်အဲ့တော့ခေါင်းခါချီလက်အားလုံးကိုပိုင်ပိုင်နိုင်နိုင်လှုပ်ရှားနိုင်မောမှဒီအကရဲ့ရတာပေါ်လွင်တာပေါ့နော်အဲ့တော့ကြောင့်ညီမတို့ကခေါင်းကြီးပဲချိုးနေလို့လည်းမရဘူးလက်ကြီးပဲချိုးနေလို့လည်းမရဘူးခါးကြီးပဲချိုးနေလို့လည်းမရဘူးပေါ့နော်ခါးချိုးလိုက်ပြီးအရင်ကော့လိုက်ပြီးဆိုလို့ရှိရင်တင်ရလဲသူ့လိုလိုကော့သွားတဲ့အရာမျိုးပေါ့နော်အဲ့လိုသူ့ရဲ့ခေါင်းခါချီလက်အကုန်အဆုံးပါပြီးဆိုလို့ရှိရင်သူ့ရဲ့အချိုးအစ်အတိုင်းသူဖြစ်သွားတာပေါ့နော်အဲ့တော့အခုနောက်ပိုင်းအဲ့လိုမျိုးပေါ့နော်ဟိုဝေဖန်တယ်ဆိုတာတွေကလည်းပေါ့နော်ညီမအကကလာအဲ့လိုမျိုးအဓိကပေါ့နော်အဲ့ဒီခန္ဓာကိုယ်အလှအပေါ်အောင်ကတယ်လို့ဘာလို့အဲ့လိုမျိုးပေါ့နော်အဓိကညီမအကဒီခန္ဓာကိုယ်အလှပေါ်မှလည်းဒီညီမကရဲ့ရတာလည်းပေါ်လွင်တာပေါ့နော်အားကြောင့်ပြီးတော့ပိုးဆိုးတာညီမတို့ကညီမအကပုံမှန်ငယ်လေးတည်းကကလာခဲ့ရတယ်။အเจ้าမကလေးကကလာခဲ့တဲ့သူတွေဖြစ်တဲ့အတွက်ကြောင့်ညီမတို့ရဲ့ခန္ဓာကိုယ်အချိုးစားသည်ညီမအကခန္ဓာကိုယ်အချိုးစားမျိုးဖြစ်တယ်ပေါ့နော်။အဲ့တော့ကြောင့်ကလို့ရှိရင်ကတဲ့အလျောက်ပို့ပြီးတော့ပေါ်လွင်တယ်။ပေါ်လွင်တော့ပြီးတော့ညီမဝတ်စုံနဲ့ဝတ်ပြီးကလာဖြစ်တဲ့အတွက်ကြောင့်ဒီဟာပို့တိတာတယ်ပုံမှန်ပြီလေ။ဟိုအမြဲတမ်းနေတဲ့ဒူဝါကြီးရောပေါ့နော်။ညီမရဲ့အတ္တိပတိတစ်ခုအနေနဲ့တင်တဲ့ဗီဒီယိုတွေမှာတော့ဝတ်စုံပြည့်ရင်လည်းကဖို့ကြောင့်လည်းအဆင်မပြေဘူးပေါ့နော်။ဘာလို့လဲဆိုတော့ညီမဒီဗီဒီယိုတွေတင်နေရသည်ညီမရဲ့ကိုအားပေးနေတဲ့သူတွေကြည့်လို့ရအောင်ညီမရဲ့အဲဒီအမှုပညာကိုအပုံမှန်လုပ်ဖြစ်နေတဲ့အတ္တိပတိတစ်ခုအနေနဲ့ပဲတင်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ပြီးရင်ဒီကနေဒီဗီဒီယိုကနေဗီဒီယိုကနေပြီးတော့ညီမအတွက်ဘယ်လိုပြောရမလဲ။ဟိုအစပွန်ဆာတွေဘာတွေရှာရှာပြီးတော့ညီမအဲ့လိုဗီဒီယိုရိုက်တာမျိုးမဟုတ်တဲ့အတွက်ကြောင့်ပေါ့နော်။ဒီဗီဒီယိုတွေကိုအရင်ဝတ်စုံအပြည့်ကြီးနေပေါ့နော်။မင်းသမီးဝတ်စုံကြီးအပြည့်အဲ့လိုမျိုးရိုက်ဖို့ကြောင့်ညီမအတွက်ကြောင့်အခက်ခဲဖြစ်တယ်ပေါ့နော်။အဲ့တော့ကြောင့်ပုံမှန်ညီမရဲ့ညီမဝတ်စုံလေးတွေနဲ့လိုကေးရှင်းလေးရှာနေရာလေးရှာပြီးတော့ညီမပေါ့နော်ဗီဒီယိုဖုန်းလေးနဲ့ပဲပေါ့နော်ပုံမှန်ရိုက်ဖြစ်တဲ့ဟာမျိုးလေးပဲဖြစ်တဲ့အတွက်ကြောင့်
တချို့လိုအပ်ချက်တွေမြင်ရတာမသိတော်တဲ့နေရာလေးရှိရင်လည်းအားလုံးကညနေပြီးတော့ပဲညီမတောင်းပန်ပါတယ်အခုလိုမျိုးအားပေးနေတဲ့လူအနေငယ်အတိုင်းဝိုင်းလေးလည်းအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့လည်းပေါ့နော်အဲဒီလိုဝေဖန်ပေးတဲ့သူတွေအားလုံးလည်းအဲကျေးဇူးတင်ပါတယ်ထပ်ပြီးတော့ညီမဘက်ကနေပြီးတော့လိုအပ်တာလေးတွေကိုထိမ့်သိမ်းပြီးတော့ဆက်ပြီးတော့လုပ်သွားပါမယ်လို့ဟုတ်အော်ဖြည့်ရှင်းစရာတော့မရှိဘူးပေါ့နော်။ဘာဖြစ်လို့ဆိုတော့ဟိုမြန်မာအကကလို့ရှိရင်ဒီလောက်ထိရတော့ကော့ရတာပဲပေါ့နော်။အဲ့လောက်ထိမှမကော့လို့ရှိရင်လည်းမလှဘူးလေနော်။ညီမအဟိုပေါ့လေဟာသားလိုမျိုးပြောပြထားတဲ့ဗီဒီယိုဖိုင်လေးတောင်ရှိသေးရပေါ့နော်။အဲ့လိုမျိုးပေါ့နော်။အဲ့လိုမှမကော့လို့ရှိရင်လည်းမလှဘူးပေါ့နော်။ဒီမြန်မာအကလည်းညီမလည်းကြောင်းတက်လာတဲ့ကာလာတစ်လျှောက်မှာအကြောင်းအဆရာဆရာမတွေကလည်းနေအဲ့လိုမျိုးကြီးကော့နေလို့မလှဘူးပေါ့။အဲ့လိုပြောခဲ့ဘူးကပြောခံခဲ့ရဘူးကလည်းမရှိဘူးပေါ့နော်။အများအမ်းဒီလိုမျိုးပဲကလာခဲ့ပြီးတော့အကြောင်းမှလည်းနေရာတစ်ခုရလာခဲ့ပြီးတော့ညီမပေါ့နော်ចောင်းပြီးလာခဲ့တာပေါ့နော်အဲ့တော့ကြောင်းဒီဘာဝေဘန္နာနဲ့ပတ်သက်ပြီးတော့ညီမကတော့ဘယ်လိုပြောရမလဲသူတို့အနေနဲ့ကြတော့ပေါ့နော်အမြင်မသင့်တော်ဘူးလို့ထင်ကောင်းလဲထင်နိုင်မှာပေါ့နော်ဒါပေမဲ့ညီမကဒီလေဒီလောက်ဒီလိုနေထားဒီလိုအချိုးစစ်ကမှလဲပေါ်လွင်ပြီးတော့လှတဲ့အရာမို့လို့အမြင်မသင့်မတော်ဘူးဆိုလို့ရှိရင်လဲနားလဲခွင့်လွှတ်ပေးကြပါလို့ပြောချင်ပါတယ်အာလက်မခံနိုင်ဘူးဆိုတာထပ်ပေါ့နော်ဟိုညီမအဲ့ဒီပေါ့အကပုံလေးတွေတင်တယ်ပေါ့နော်အကပုံလေးတင်လို့ရှင်အကညီမအကလာအဲ့လိုမျိုးတွေပဲအကပုံလေးတင်နေရဟိုဘယ်လိုပြောရမလဲဟိုညီမအကလို့ရှင်ကွာအဲ့လိုအကပုံလေးဆိုလို့ရှင်အလိန်လေးတွေအကောက်လေးအဲ့လိုမျိုးလေးတင်လို့ရှင်သူတို့ဆိုပြောကြရလေအဲ့ဗာလဲကဗာလဲကနေနေလဲလေဖြတ်သွားမယ်လို့ဗာလဲအဲ့လိုမျိုးတည်းအဲ့လိုမျိုးပြောကြအဲ့လိုမျိုးအဲ့လိုပြောကြတော့လေညီမကတာရဲ့ပေါ့နော်ဟိုသဘောတဘာဝကိုနားမလည်လို့များလားပေါ့နော်ဒါမှမဟုတ်ဒီညီမကလို့ရှိရင်ဒီလိုမျိုးလိန်ကိုေးကောက်ကရရတယ်ဆိုတာကိုပဲသူတို့မသိတာလားပေါ့နော်ဒါမှမဟုတ်သူတို့ကြည့်ခဲ့ဘူးတဲ့အလှယောက်မှာရောဒီလိုမျိုးတွေကတာမမြင်ဘူးလို့လားပေါ့နော်အဲ့လိုပုံစံမျိုးထင်မိတာပေါ့နော်အဲ့အဲ့ဒါလေးတွေကတော့တစ်ချက်ပေါ့နော်ညီမကလို့ရှိရင်ဒီလိုမျိုးချိုးစစ်ဒီလိုအလိန်အကောက်လေးတွေတော့ရှိရယ်ပေါ့နော်အဲ့ဒါလေးကတော့ပို့ပြီးတော့ဟိုနားလည်ပေးပြီးကြည့်ပေးကြပါလို့ဘာလို့လဲဆိုအခုချင်းခါကလာမှာじゃမြမကောက်ကိုအခုလိုမျိုးထိမ့်သိမ့်ပြီးတော့ကနေလူတီရှားလာပြီပေါ့เนาะအဲ့တော့ကြောင့်ညီမတို့ဟိုအများကြီးလူတိုင်းကမထိမ့်သိမ့်နေနိုင်ရင်တော့မထိမ့်သိမ့်ပေးတဲ့လူတယောက်ချင်းစီလေးကိုတော့ဝိုင်းပြီးတော့ support လေးတော့လုပ်ပေးကြပါလို့ညီမအားလေးတော့ request လုပ်ချင်ပါလေဟုတ်ဟုတ်ရှိတယ်တခါလေကြလို့ရှင်လေတခါလေကြလို့ရှင်အဲ့လိုမျိုးပေါ့เนาะအဲ့လိုတွေပြောနေတော့ငါဒီအကတဲ့ဥစ္စာကိုဟိုကပြတဲ့ဟာတစ်ခုကိုပေါ့เนาะမလုပ်တော့ဘဲနဲ့ကိုယ့်ကကို sharing လုပ်ပြီးတဲ့သင်တန်းလေးပဲတီးတန်းလေးပဲဖွင့်ပြီးတော့ပေါ့เนาะကိုယ့်ကကိုလေးပဲပေါ့เนาะတခြားနှုပညာလုပ်လေးကိုပဲအဲပြောင်းလုပ်လိုက်တော့မလားအဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးတွေးမိတယ်ဒါပေမဲ့တချို့ကြောက်လဲတင်ပေးပါဒါပေမဲ့အဲ့လိုမျိုးဝေဖန်တဲ့လူက30ရာခိုင်နှုန်းဆိုကိုယ့်အားပေးပြီးတော့တကယ်လုပ်စီခြင်းတဲ့လူက80ရာခိုင်နှုန်းလောက်ရှိနေတယ်ပေါ့เนาะအဲ့တော့ဆက်လုပ်ပေးပါဒီလိုမျိုးလေးတွေဘာလို့လဲဆိုတော့တို့ live မှာအဲ့လိုကြည့်ရတဲ့သူဒီပေါ့เนาะကပြပေးတဲ့လူကရှားတယ်ပေါ့เนาะပြီးတော့တို့တကယ်ကြည့်ခြင်းတဲ့လူလည်းဖြစ်တဲ့အတွက်ကြောင့်ဒီလူကလေးဆက်ပြီးတော့ကပြနေပါဘလူတွေဘာပဲပြောပေါ့เนาะလက်ခံပြီးတော့ချစ်ပေးတဲ့သူတွေကချစ်ပေးနေတဲ့အတွက်ကြောင့်အဲ့လို step ပြီးတော့ကပေးပါအောင်အဲ့လိုမျိုးရရှိဟိုအမြင်မသိတော်တာဆိုတာကြတော့လေဟိုလိုတချို့ဗီဒီယိုတွေမှာဆိုလို့ရှိရင်ညီမဟိုလိုအင်ကြီးခါတူလို့ပေါ့เนาะခါပိုက်သားလေးနည်းနည်းပေါ်တာတို့ဘာလို့အဲ့လိုပုံစံမျိုးလေးရှိရဆိုလို့ရှိရင်အားလေးညီမခုနောက်ပိုက်ဆိုလို့ရှိရင်အဲ့လိုအင်ကြီးလေးလေးကိုပေါ့เนาะအတက်နိုင်ဆုံးခါရှည်လေးတွေနဲ့ကဖြစ်အောင်ပေါ့เนาะညီမအဲ့လိုမျိုးလေးလောက်သွားမယ်ပေါ့အဲပြီးတော့အဓိကအမြင်မသိတော်ဘူးလို့တို့ထင်တာဒီလေအဲ့လားပေါ့เนาะအဲ့ဒီဘိုက်ပေါ့ဘိုက်သားလေးပေါ်တာပေါ့အဲ့ဒီဟာကိုတော့ညီမအတက်နိုင်ဆုံးစင်ကျင်ပြီးတော့ခုနောက်ပိုင်းအဲ့လိုဗီဒီယိုလေးရိုက်သွားပါမယ်လို့ပြီးရင်အဲ့လိုညီမကလို့ရှိရင်သူတို့လို့ပြောညီမကပြီဆိုလို့ရှိရင်သူတို့အရင်ဆုံးအကိပ်ကိုအမြင်နေပေါ့နော်အဲ့တော့ပဲခုနောက်ပိုင်းဆိုလို့ရှင်ဟိကအကချိုးစစ်လေးကလှလိုက်တာဗာလဲလက်ချိုးတွေကဗာလဲသူတို့စရရှိတယ်အကွန်မန့်ထဲမှာလေအဲ့လိုငါကတော့လက်ချိုးပဲကြည်ရပါနေတို့ကတော့ဗာကြည်နေလည်းမသိဘူးလို့ဗာတို့ပေါ့နော်ငါလည်းလက်ချိုးမြင်ပါတယ်လို့ဗာတို့လည်းစကြပါဘောနော်အမှန်တကယ်တော့သူတို့အဲ့လိုမျိုးအဓိကတော့သူ gift ကိုမြင်ကြရပေါ့နော်ဒါကတော့ညီမကားတဲ့သူဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးသူ့အနေထားနဲ့သူရှိတာပေါ့နော်အဲ့ဒါလေးလည်းဆက်ပြီးတော့နားလည်ပြီးတော့ချစ်ပေးကြပါလိမ့်အော်ညီမအကပုံမှာထားတဲ့ခံယူချက်ဆိုရင်ညီမကတော့ဒီညီမအကကိုဘယ်လောက်ပဲလောက်လို့ပေါ့နော်ညီမအခုတရုတ်ဆောင်လောက်ကိုလည်းလုပ်နေတယ် live တစ်ခုနေနဲ့ရွေးချယ်ထားတယ်ပေါ့နော်အဲ့တော့တရုတ်ဆောင်လောက်မှာလည်းညီမစူးစမ်းနေတဲ့အချိန်ကာလမှာလည်းဒီညီမကနဲ့ပတ်သက်ပြီးတော့ညီမဆက်ပြီးတော့ထိမ့်သိမ့်ပြီးတော့ဆက်လုပ်သွားမယ်ပြီးရင်ဒီပေါ့နော်တိ့ဆောင်ဘက် line မှာလည်းညီမကနဲ့ပတ်သက်ပြီးတော့တွဲဖက်ပြီးလုပ်ရမယ်အမှုပညာရှိလာခြင်းလည်းညီမစူးစမ်းခွင့်ရရင်လည်းစူးစမ်းချင်ပါသေးတယ်ပြီးရင်ဒီညီမကနဲ့ပတ်သက်ပြီးတော့ညီမကိုပုံပါပေါ့နော်အတင်ချင်တဲ့ခင်းတင်ချင်တဲ့သူတွေပို့ပြီးတော့လိလာချင်တဲ့သူတွေအတွက်ကိုလည်းညီမအများကြီး sharing လုပ်ပေးသွားပါမယ်လို့ဟုတ်အဲအဲ့ဒီအကြောင်းကတော့အဲ့လိုမျိုးပေါ့နော်ထက်ရှင်ပြချင်တာဆိုလို့ရှိရင်တော့အဲ့လိုညီမကလို့ရှိရင်အဲ့လိုမျိုးလေးတော့မဖြတ်သွားပါဘူးလို့ပြီးလို့ရှိရင်ပိုရီယိုလည်းမဖြစ်သွားပါဘူးကွာအဲ့လိုကလို့ရှိရင်အဲ့လိုမျိုးလေးလှနေရလေးကိုပဲအဲကြည့်ပေးပါလို့ပြီးလို့ရှိရင်လည်းဟိုနောက်အပေါ်တော့ညီမကိုစပြီးတော့ရေးကြရရှိရအဲ့လိုဖင်မကော့ပဲနဲ့ကပြပါအောင်လားဆိုနောက်အစဉ်ပြေလို့ရှိရင်တော့အဲ့လိုဖင်မကော့ပဲနဲ့ကပြတဲ့ဗီဒီယိုဖိုင်တစ်ပုဒ်တော့ရအောင်တင်ပေးပါအောင်မယ်လို့
အကြလို့ရှိရင်တော့ဘယ်ဟာပိုလာလဲဆိုတော့နှစ်ခုရှင်ပြီးတော့ကြည့်ပေးပေါ့နော်ထပ်ဖြည့်ပြီးတော့ပြောချင်တာဆိုလို့ရှိရင်တော့အခုပေါ့နော်ညီမရဲ့ page မှာပေါ့နော်ညီမကကိုအားပေးနေတဲ့သူတွေပြောတာတခုရှိပေါ့နော်ညီမကလေးတွေကနေတယ်ညီမမင်းသမီးလေးကတိရုပ်ဆောင်ကမလုပ်ဘူးလားတိရုပ်ဆောင်လုပ်လို့ရှိရင်လည်းသူတို့ကအားပေးချင်တာအဲ့လိုမျိုးပြောညီမအခုလောလောဆယ်ပေါ့နော်အဲတရားဝင်တော့မကြင်ညာသေးဘူးဆိုပေမဲ့ညီမတိရုပ်ဆောင်လုပ်ကိုလည်းအခုလုပ်နေပါတယ်လို့ပြီးတော့အဲခု serial လည်းခုမှရိုက်နေလက်စားဖြစ်တဲ့အတွက်ညီမပေါ့နော်အဲဒီဟာကိုမပြောပြရသေးတာပေါ့နော်အဲတကယ်လို့ serial စပြီးတော့ရိုက်နေတာထွက်လာပြီဆိုတဲ့အခါကျလို့ရှိရင်ညီမ page ကနေတခြားလေးကြီးညာပြီးသွားပါမယ်လို့ပြီးရင်လည်းညီမအကလေးကိုအားပေးတယ်လို့မျိုးညီမတိရုပ်ဆောင်လုပ်တဲ့အခါမှာလည်းချစ်ပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ဘောနော်တိရုပ်ဆောင်လုပ်ပါအခုလည်းဟိုဟာ music video ကိုသူရူရနဲ့ music video တင်ထားတာလည်းအဲအကုန်လုံးချစ်ပေးကြရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်အဲတကြံမာတော့အဲ့လိုမျိုးတကြံနဲ့ပတ်သက်တဲ့အဲ့လိုကြောညာလေးတွေပြီးရလို့ရှင်အဲ့လိုတကြံအကဗီဒီယိုလေးပေါ့နော် music video လေးတွေအဲ့လိုမျိုးလေးတွေအဲရိုက်နေတာတော့ရှိရပေါ့နော်အဲရိုက်ဖို့လည်းရှိတယ်အဲ့တော့ကြောင့်ပြီးလို့ရှင်ညီမတကြံကဗီဒီယိုဖိုင်လေးရိုက်ထားတာလည်းရှိရပေါ့နော်အဲ့ဒါလေးလည်းညီမရဲ့ page ကနေပြီးတင်ပေးသွားပါမယ်ပေါ့ဟုတ်တကြံမာအမှတ်မရရဆိုလို့ရှင်ခလေးဘွားတော့ကအမှတ်တရဝင်ပြန်ပြောမှထင်တယ်ခလေးဘွားတော့ကတကြံမာတော့ပေါ့နော်ညီမအဲ့လိဟိုဟိုအမေကတန်းလောက်မှာပေါ့နော်တိလရှင်ဝတ်ပြတာပေါ့နော်တိလရှင်ဝတ်ပြီးတော့တိလရှင်ကြောင်းပေါ့နော်မေကပို့ပေးခဲ့ပြီးအိမ်ခဏပြန်သွားအမညီမရဲ့ဦးလေးတွေကတန်းကားနဲ့လဲတန်းကားလဲတော့ညီမတို့ဖုန်းကြောင်းရှေ့ရဖြစ်တော့ညီမမမေကိုထွက်ဆောက်နေတိလရှင်ဝတ်ဆောင်လို့ဖုန်းထွက်ဆောက်နေတဲ့အချိန်ကကာလမှာဦးလေးတွေကနေပြီးဟာမတန်းကားလာပြီးတော့ကမယ်ငါတို့မန်းတရှိမှာတော့ကကြမယ်လိုက်မလားဆရာလေးဆိုရအားနဲ့ဆရာလေးအားလိုက်မယ်လိုက်ကမယ်ဆိုဆရာလေးကကလို့မရအောင်နော်ဆရာလေးကအဲ့တိလရှင်ချွတ်မှာကလို့ရမှာဆိုအားတိလရှင်ချွတ်မယ်ဆိုတိလရှင်အစာယူချွတ်ပြီးတော့အဲ့လေအင်ကြီးကိုယ်ပိုင်းကရုံးနဲ့အဲ့တန်းကားကြီးနဲ့လဲတဲ့ကိုပါသွားအဲ့ဒါတော့မတရားမေကဖုန်းကြောင်းမှာလည်းပြန်ရှာတော့မတွေ့တော့ဘူး။အာတကြံကားနဲ့အဲ့တိလရှင်ကဂရုံးနဲ့အောက်ကပေါ့နော်။အောက်ကတော့တိလရှင်ကဘာလဲအပေါ်ကတော့ဘာမှမပါဘူး။ဂရုံးနဲ့အဲ့လိုမျိုးရှောက်ပြီးတော့တကြံကားကြီးနဲ့ရှောက်လေကတာအဲ့ဒါတော့မှတ်တရပါပဲဟုတ်။ဟုတ်တကြံအတွက်စုမွန်ကောင်းဆိုလို့ရှိရင်တော့အညီမကိုအားပေးနေတဲ့သူတွေရောပေါ့နော်။အဲဒီကနေပြီးအခုကြည့်ရှုနေတဲ့သူတွေအားလုံးလည်းအဲတကြံအခုဒီနှစ်ညီမနှစ်သက်ကနေစပြီးတော့ပေါ့နော်။အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ညီမစုမွန်ကောင်းတောင်းပေးပါရစေ။အဲအတားအီနဲ့ဒူအေးချမ်းပြီးတော့အားလုံးအဲလူချင်းနဲ့စုတွေလိုချင်တဲ့ဖြစ်ချင်တဲ့အရာတွေအားလုံးဖြစ်လာပါစေလို့ညီမဒီကနေပဲစုမုံကောင်းတောင်းပေးလိုက်ပါတယ်ဟုတ်